落花露珠滴，天地之间多遥远，他妈的阿哥提醒他，他的天阿罗罗西。哦，我为人查罗票高级别咯，我也太马西的面咯，但先到那马罗高级别家咯。哦，我为人查罗票高级别咯，记住罗帮古妈咪妈里奥呢，第二一片龙松多古皮乐园，第二那瑜伽西的面古嘞，表示罗木伊，第二一带古皮西青菜个油诶油诶，记住罗，给有那罗面呢，第二高古把一着木伊。天国阿达吉神高多亚呢，用耶西罗摩的片，第二阿约尼，连用伊阿约个都表变成是伊 ，Praise the Lord， 别真拜嘞，撒兰，第二呢，东，我他喏在在撒，第二东嘛的真拜是吧嘞，就喏阿达他呢他阿杜嘞，天国阿达吉神呢，就喏阿达吉拉比嘞。哎，佛爷是马罗硬硬哩哇，喏，阿布拉姆都是马罗硬硬哩是得嘞，喏，诺亚的乌斯马罗卡里里贝是得嘞，但咩，阿库克呢，多亚拉乌多鲁呢嘛，比亚鲁嘛没亚拉喏，所以阿库就喏，得朝鲜呢，阿比罗咩，马扎克嘛，朝鲜阿西罗咩，所以哎哩，哎，阿得吉神，喏，刚到哎呀呢，像耶西罗姆的片的。就那 personal 呢，来培养的很，哎呀，记住了，起码呢，那可 YouTube 呢来拿汤钱的路，免了的，就那也完蛋的。他妈第二个，哦，哎呀，咋许多个，七千么家伙，谁的路里头谁多家伙，谁里边，喏，是咯，啊，可不为不为，都着欧三老家的拿汤钱拉家的，对讲。哎，这钱侬一点没偷啦，是咯？可一点对嘞，偷你嘞，记住咯，千万嘞。今天转马尾天嘞，就那好啥？哦，啥个的呢嘞？啊，西边啊，那平江龙南啦，喏。明天中午苏云，比亚迪江龙南的。Now， 啊 ，Now 比如就那，苏云的呢嘞，巴通南嘞，是咯？约翰龙南的。阿哥，约翰路前头嘞路是烟啊，表吧。那拉面呢嘛，我别的真偏老没。所以，今朝罗面说奥面目，培养的看那白茶嘞，古巴台茶呢啵喏。啊，这个奥面呢嘞，路里呢罗奶沙罗没有。今朝罗啊，哦，奥吃呢沙拉嘞，所以，那今朝罗白茶这个巴酱，不哩奥面呢路里蛮稀奶嘞，是土罗罗。哦，路阿片嘞，都路啥个呗嘞？阿公龙，地内眼嘛喏 ，resources 对，啊，起咪的，阿公龙都路阿亚他，西他嘞，那阿龙干苏因嘞，啊，另外谁要老找嘛？电路谁要个刚刚注意那的，喏，伊那是嘞，都路阿，哦，哎啦叫，就那路阿咯，阿龙他妈不话个，你比如啥家嘞？地嘛要他找嘛？啥个片破路的嘞？那不嘛，啊。阿苗苗，今朝我话电内眼嘛，阿可嘛要拉的路里撇的对象，没撇的，但系咩咧？得老后面内那技术咯，起码嘞，顶多算咧，得老帮忙，那哦阿文伟那当教师的，那当教的，哎，天呢，得当里头老今朝我啊东表表咯，哎，天嘛，可那当教啊 ，mission 老眼嘛，对老内的，哈利路亚。哎，这出路里个啊，安的，喏，蛮安路嘞，没有，哈，莫罗少，那西老个白了六头半内那嘞，他踢呗，没踢嘛嘞，这你阿面踢嘞哩，就那路，哎啦，第一点的话，啊，可算得拉得困那头脚，阿面啦，就那路也拉开嘛包喏 ，mission 龙安的这边困那头脚，白内嘞说那个。พยายามเล่นดอมเขาไปดูเล่นดอมเลยเนาะจนเราเอร่าจังจีซูโรชิมวันเนี่ยนับประมาณอันที่โดเทมาเลยสิ่งมาจีนนั่นเดี๋ยวเราชี้กางเสียไหมเอร่าจังนุ่มพยายามมาลาชินเดี๋ยวเราชี้กางเสียไหมจนเรามาดีอยู่เนาะได้ไหมอะคุมีอากะอะกงลงลายากะบาพี่ลาจัดเลยดูงี้เลยเอร่าจังอินอาไปเอร่าเลย
အဲ့ဒါပဲလေဥက္ဆုမဖွဲ့ဘူးကျွန်တော်တို့မှာလူမျိုးကြီးအကြီးအကျောင်းလည်းမရှိဘူးဟာရန်ဆောင်နေကိုယ့်ဟာနဲ့ကိုယ်ဇာတိနဲ့အားနေတာပဲရှိတယ်မပါနိုင်တာအေးတယောက်နဲ့တယောက်ရန်ဆောင်နေတာတို့ချောင်းမြောင်းပြောနေတာတို့ဒီစင်ပေါ်ကနေထုတာတို့မရှိဘူးကြီးစိုးတော့ပဲအဲ့ဒါတွေကအရန်ကောင်းတဲ့ဥစ္စာဖြစ်တယ်နော်ဖယားသခင်ဦးဆောင်တဲ့အတိုင်းဒါကြောင့်မီတင်တွေလည်းဘယ်လိုဖြစ်တာလဲလွယ်လွယ်လေးရနော်အရန်မခက်ဘူးနော်ကျွန်တော်တို့မှာဝိငင်းရာမှာလဲကျွန်တော်တို့အိုအဓိကဥစားပေးတဲ့တော့ကြောင့်ကောင်းကင်နိုင်ငံဆိုင်ဝင်တဲ့လူတွေလဲကျွန်တော်တော့မသိဘူးဒါပေမဲ့ဖျားသိတယ်အများကြီးဖြစ်လိမ့်မယ်နော်ကောင်းကင်ဆိုင်ဝင်တဲ့လူတွေလဲအနည်းနဲ့အများတူးတကြတယ်အဲ့တော့ကြောင့်ပြောမယ်ဆိုဖျားရဲ့ကြီးစိုးတော့အများကြီးဖြစ်တယ်နော်ဒါကြောင့်ကျွန်တော်ထောင်လဲကျွန်တော်မရောက်ဘူးသေးဘူးဒီနိုင်ငံမှာဘာကြောင့်လဲဆိုတော့အသင်းသားတွေကထောင်ကိုမသွားကြအောင်အဲ့ဒါကြောင့်ကျွန်တော်ထောင်သွားစရာလည်းမလိုဘူးအဲကင်မရာကိုယေရှုတင်တယ်ကျွန်တော်ကိုထောင်မရောက်စေတဲ့အတွက်ကြောင့်เนาะနောက်တော့မှဩဆေးရုံတောင်မှများများမရောက်စေကြဘူးเนาะကိုဟာနဲ့ကိုပြဖြည့်ရှင်းနေတာမှကအကြီးကျယ်ဘယ်သူမှနေမကောင်းတာမရှိနောက်အစာတောက်တွေလည်းစင်ချင်းလာကြတော့ကျန်းမာလာကြတယ်အများကြီးတိုးတက်တယ်နောက်လူငယ်တွေလဲတခါတည်းနဲ့ music တွေရနည်းနည်းတော့အတန်ကျေတက်တယ်ဒါပေမဲ့တလောက်ကြီးမဆိုးပါဘူးနော်အများကြီးကောင်းလာတယ်အခုအရင်ကထက်အများကြီးကောင်းလာပြီနော်ကျွန်တော်အမြင်မှာအများကြီးကောင်းလာတယ်အဲအချင်းမြချင်းမြကျွန်တော်တို့ကို now praise and worship လဲတုံးပုတ်လောက်နဲ့လေးပုတ်လောက်နဲ့ပဲကျွန်တော်တို့ဂျီနတ်စီတွေတော့ကြောင်းလဲကြီးစိုးတော့ချင်းမွန်တယ်တချို့နေရာမှာဆိုရင်မခံနိုင်လောက်အောင်ကိုကြော့ပြီးတော့နိုင်ဝက်လောက်ထိအဲ့ဒါတွေလဲလူငယ်တွေနောက်ဥစ္စာလုပ်တဲ့အတွက်ကြောင့်လဲကြီးစိုးတော့အကြီးစိုးတင်တယ်ဆိုတော့အားလုံးကျွန်တော်အများကြီးကြီးစိုးတော့ချီးမွမ်းစရာရှိတယ်နော်ကျွန်တော်တို့အခုဒါကြောင့်ကျွန်တော်တို့ကိုဖယားသခင်ကနေပြီးတော့ရင့်ကျက်စေတယ်နော်တဖြည်းဖြည်းနဲ့ရင့်ကျက်စေလာတယ်နောက်ဒီအသင်းတော်မှာအိုးတခြားပြည်နယ်တောင်မှပြောင်းရွှေ့လာတဲ့လူတွေတောင်ရှိလာကြတယ်နော်ဒီအသင်းတော်ပဲကြိုက်တယ်ဆိုပရမတ်တခါရဲနဲ့အဲ့ဒါတွေများများလာလိမ့်မယ်နာနာမေရလေလေလေဖခင်အဲ့ဒါကျွန်တော်တို့အသားထဲကလောက်မထွက်ဖို့ပဲအရေးကြီးတယ်နော်အထဲကနေပရမတ်မဟုတ်မဟုတ်တွေကိုအိုးဟိုတိုက်ခိုက်တာတွေရှင်တော့အဲ့ဒါမှာအက်ကွဲတော့မလွယ်ဘူးဒါမဲ့အပြင်းနဲ့တိုက်တာတော့တိုက်ပါစေအဲ့ဒါမှပူကြစ်လင့်မယ်လေအပြင်းနဲ့တိုက်တာမကြောက်နဲ့အထဲအက်ကွဲတာပဲဒါကြောင့်ကျွန်တော်တို့မချင်တတ်တာရှိရင်လဲအချင်းချင်းဖြည့်ရှင်ပြီးတော့ကျွန်တော်တို့လှုပ်လာကြရအောင်เนาะအချင်းချင်းလဲတွဲခေါ်ကြရအောင်အခုအများကြီးတုတ်တက်လာတာတွဲရတဲ့အားလုံးဆိုတော့ကျွန်တော်တို့ခုနကလည်းအမျိုးသမီးကပြောပြပြီဖိလိပ္ပိခန်းကြီး3အငယ်73နေ75ထဲမှာဆိုပါလေငေကိုတော့ငါကြိုင်မိပြီဟုကိုကိုကိုမထင်တော်လဲငါတော့အမို့တစ်ခုဟိုမူကားနောက်ကြတော့အရာတို့ကိုမမှတ်ပဲရှိလိုက်ရှိတော့အရာတို့ကိုကမ်းလှမ်း၍ယေရှုခရစ်အားဖြင့်ဘုရားသခင်၏အထက်အရက်မှခေါ်တော်မူခြင်းနဲ့ဆိုင်သောစုကိုရခြင်းငါပန်းတုံးတိုင်းတို့ငါလိုက်ပြီးထို့ကြောင့်ဆုံးလင်တော်သူရှိသမျှတို့သည်ဤသို့တဘောကိုဆွဲလန်းရကြမည်တဲ့ဆိုတော့ကျွန်တော်တို့အထက်အရာဖယားနောက်ကြတဲ့ဥစ္စာတွေကိုတော့ပစ်ထားခဲ့တော့เนาะနောက်ကြည့်မှန်လို့ပဲကားရဲ့နောက်ကြည့်မှန်လို့ပဲဩကြီးစိုးတော့ချင်းမွန်ချင်းနောက်ပြုတ်ပြင်းချင်းကလိုရင်ဆွေးနေစရာမလိုနောင်တနေရမင်းနေတော့နောင်တရနေလဲ၎င်းပဲရှိမှလှုပ်စရာသာရှင်ဘောလို့တို့ပဲလောက်ကြရအောင်เนาะနောက်ကြတဲ့ဥစ္စာတွေကိုဟိုတုန်းကတော့ဗာရင်ရနေလုံနေတော့တခါနဲ့ရှေ့မှာအဓိကကနောက်ဟာပြန်ယူလို့မရတော့ရီဝိုင်းလုပ်လို့မရတော့ဒါကြောင့်ကျွန်တော်တို့ရှေ့မှာမစက်ကတ်ခဲ့တဲ့လူတွေရှိရင်လဲကျွန်တော်ရှေ့ဒီလာမယ့်နှစ်မှာတော့အကြီးကြီးစက်ကတ်ရအောင်ကျွန်တော်မမေ့နိုင်တဲ့ဥစ္စာတစ်ခုရှိတယ်ဟိုးမိမျိုးမာလေကိုတော့ပြင်လို့လူဝင်လို့ခေါ်ကြတယ်အခုမိမျိုးပြန်ခေါ်မယ်ထင်တယ်ဆိုတော့အဲ့ဒါမှာဗာလဲဆိုတော့ကျွန်တော်တို့1990နဲ့ဘယ်လခုနှစ်ရတော့တဲ့ဒါနာနေအနှစ်3လောက်ပါเนาะကျွန်တော်တို့အိုးကာရနီတင်းတော်မှာစက်ကကြတယ်လေဒီလို New Year မှာ
New Year Eve မှာမြေတွေကိုမေ့ပြီးတော့ဖယောင်းတိုင်လေးတွေထွန်းပြီးတော့ဒီလိုတယောက်နဲ့တယောက်တစ်ခါနဲ့ဟိပြီးတော့အဲ့ဒီဖယောင်းတိုင်မေးလေးနဲ့ပဲဥစ္စာလောက်တာအဲ့ဒါဟာဘာမှအကျိုးကျွန်တော်များများမသိရအောင်နော်တို့ရှိကောင်းရှိမယ်မသိဘူးကျွန်တော်အဲ့ဒါတော့အဲ့ဒါထဲတကယ်တမ်းကျွန်တော်တို့နှစ်သစ်တိုင်းမှာလေ New Year Resolution ဆိုတော့မှနာနှစ်သစ်ဆုံးဖြတ်ချက်ဆိုပြီးတော့လောက်တကြတော့လေမြန်မာနိုင်ငံမှာဆိုရင် New Year မှာလောက်ပြီးတော့ January လ4ရက်မှာကုန်လုံးလွတ်ကုန်တယ်ဖြီကုန်တယ်လို့ပြောတယ်။ဘာကြောင့်လဲ4ရက်နေ့မှာပါရရတယ်လွတ်လိုက်ရတယ်လေ3ရက်ခန်းဒီနိုင်ငံတော့တော်သေးတယ် July လ4ရက်နေ့မှာပဲဆိုတော့ခုနလခန်းအဲ့ဒါမျိုးမလုပ်နဲ့တော့ကျွန်တော်တို့ New Year Resolution တင်ရလဲလုံငယ်တွေလောက်ကြလိမ့်မယ်အဲ့ဒါတသက်စာဖြစ်ပါစေနော်တသက်စာဖယားခရစ်တော်နောက်လိုက်ရင်ဘယ်နှစ်လိုက်ရမှာလဲတသက်စာနော်တို့မရှိတော့ကျွန်တော်ပြောလိုက်မယ်ဆရာအားစာက3လလိုက်ကြည့်မယ်ဆိုခုထိလိုက်တော့ပဲခေါ်နော်နောက်ဆရာဗန်တာဆိုရင်နှစ်နှစ်တို့ပြောတယ်နှစ်ဒီတင်းတော်မှာနှစ်နှစ်ပါမယ်ဆိုနှစ်နှစ်ကြော်သွားပြီလေ၄နှစ်၅နှစ်ထဲ၅နှစ်ရှိသွားပြီကျွန်တော်လိုရဘာနဲ့ပြောမှာလဲဆိုတော့ခရစ်တော်နောက်လိုက်ရင်တသက်လိုက်ရမယ်လေကောင်းကင်ထိလိုက်ရမယ်လေဟုတ်တော့မလားအေး3ရက်စာနော်မလုံနဲ့မြန်မာပြည်မှာ3ရက်စာဒီနိုင်ငံမှာ9လအဲ့ဒါမလုံနဲ့တခါရနဲ့တသက်လုံးဖယားတဲ့ခင်ကိုမို့တော့ဆောင်မယ်လို့ကျွန်တော်တို့စဉ်းစားရအောင်နော်အဲ့တော့ကျွန်တော်တို့ဒီမှာပန်းတုံးတိုင်တို့ပြေးကြရအောင်ကျွန်တော်ဆိုရင်ပန်းတုံးတိုင်တို့ပြေးနေတယ်95ခုနဲ့တော့ born again ဖြစ်တယ်96ခုနဲ့ခြေဆုံးပြစ်ဝင်လိုက်တယ်ခုထိကျွန်တော်ခြေဆုံးပြစ်ဝင်လိုက်တယ်နော်ဒါဟောတည်တဲ့အထိပင်စင်မอยู่ဘူးတခါနဲ့ပင်စင်မอยู่တော့အောင်တခါနဲ့ခြေဆောင်ချင်းနဲ့မှာပါတော့မယ်နော်အဲ့လိုဖြစ်နိုင်တဲ့အထိကိုကျွန်တော်ခုထိကိုဖရားသခင်ကခလုတ်နဲ့အများကြီးတိုက်တယ်ဒုက္ခနဲ့မျိုးစုံရတယ်တော်တော်လေအဲ့ဒီကြားရဲနဲ့ပြန်ထွက်လာတယ်ခင်ဗျားတို့လှိုင်းစည်းတဲ့လူတွေနော်လှိုင်းစည်းတဲ့လူတွေတွေ့ဘူးသလားလှိုင်းလုံးကြီးကတို့ကိုမလုပ်သားလဲဩလွမ်းမိုးသွားပြီအာပျောက်သွားပြီဒီကောင်ကတော့ဂျီထဲမှာမြုပ်သွားပြီဆိုတော့လှိုင်းလုံးလေးအာပျောက်သွားတာနဲ့သူကတော့ပြန်ပေါ်နေပြန်နေအဲ့ဒါလိုမျိုးဖြစ်ရတယ်ကျွန်တော်တို့တခါရနဲ့ဖယားတဲ့ခေနာအာဆုံးဖြတ်ထားပြီးပြီဆိုရင်ပန်းဒုံးတိုင်းရောက်တဲ့အထိကိုကျွန်တော်တို့လိုက်ကြရအောင်လန်ခိုလာတာနေဆုံးရှုံးတော့တူရရတော့လန်ခိုလာကနေဘာဖြစ်သွားလဲဟာစိတ်ပြေပြီးတော့စိတ်ဆိုးပြီးတော့အဲ့ဓာရီကြုံတွေ့ရတယ်ကြုံတွေ့ရတယ်ဒါပေမဲ့အဲ့ဓာရီကလူအပ်တယ်ကျွန်တော်စိတ်ပြတ်စိတ်မပြတ်တတ်ဘူးဆိုရင်ကျွန်တော်အဲ့ဓာမဟုတ်သေးဘူးခရစ်တော်တောင်းမှစိတ်ပြတ်သေးတာပဲလက်ချင်မှစိတ်ပြတ်တာလေမင်းတို့ကိုအပင်ခင်အကာလပလုံးငါတီးခံမိနီအေးသူစိတ်ပြတ်တာဘူးအဲ့ဓာဟုတ်တော့မလားမာတဲ့ခန်းကြီး16အဲ16မှာလေဟုတ်တော့နော်အော်ဟိုတောင်ပေါ်ကနေထူးခြားသောအယောင်ဝါနဲ့ transfiguration လို့ခေါ်အဲ့ဒီကနေပြန်လာတဲ့ခါမှာတပည့်တော်9ယောက်ကနေပရမနတ်ဆိုးမနေထုတ်နိုင်လို့မင်းတို့ကငါအဘေချင်းတီဒီခံရအောင်မယ်နေနော် perverse generation လို့ခေါ်တယ်နော် now ခရစ်တော်လဲစိတ်ပြတ်တတ်တယ်ဒီလောကမှာနေတော့ကโอ้ตะคาเรเนเกตชิมาอุ๋ยมาแล้วเบลอสุตองตะแลชุยถั่วตาตองมาตุยเสร็จแค่เกดูเด้งาเนตุตะนายหลอกตองมามาซ้อมไหนมุล่ะเด้ตุยเยตะเบ่รอริโกเอ้ดโลผิดเด้เนาะပြောเด้ตูโกไรตองกาจั้นสาแท้มาเลยม้อชีแลสึกเป็ดแค่เด้เนาะตูแลสึกเป็ดแค่เด้ม้อชีแลเอลียาจีတကယ်ဒေါင်းဒေါင်းမီပရောဖက်ကြီးတောင်မှကိုတော့ကျွန်တော်ဘိုးဘီးတွေထပ်ပိုမကောင်းပါကျွန်တော်အသက်ယူလိုက်တော့ဟဲ့လိုပဲတင်းနာတောင်ပါမှာရီဇဘဲကြောက်လို့လေနော်အဲ့လိုပဲပြောခဲ့တယ်နော်ဘီတီကိုလည်းနော်တခါနဲ့လေသွားတယ်လေငါတော့ရီအေငါမှမြမယ်ငါဖမ်းမယ်ဆိုတော့အာကျန်တဲ့ဖော်ရီကလည်းငါတို့လည်းလိုက်မယ်အလွယ်လေးနော်ဟုတ်တော့မလားဒါကြအဲ့လိုမလုပ်နဲ့အဲ့လိုမလုပ်နဲ့ကျွန်တော်ကတော့မလုပ်တော့ဘူးဆိုတာမရှိဘူးသလောက်ရှိတော့ရှိလိမ့်မယ်ထင်တယ်ကျွန်တော်မမှီတော့ဟာအစိတ်ပြတ်တယ်ကျွန်တော်တော့ down down အော်လေ
တာနေထန်ချထားတယ်အဆုံးတိုင်းအောင်လုပ်မယ်လို့ပန်းတုံးတိုင်းရောက်အောင်ကိုနော်စိတ်ပြည့်စရာတော့ကြုံတွေ့တယ်ဒါပြင်မဲ့အဲ့ဓာရီအဖြစ်ကျွန်တော်ကိုဟန်တာလို့မရအောင်ဖခင်ကအားပေးနေတယ်ကြီးစိုးတော့ပဲဟာဒီကငေးကောင်မောင်တို့မှရောက်တိုင်းလဲအဲ့ဒါလိုပဲပန်းတုံးတိုင်းဖခင်ကခင်ဗျာပေးထားတယ်နော်ပေးထားတဲ့ဥစ္စာကိုဆွဲလန်းကြရအောင်နော်နေတိတိမတေဒုတိယဆောင်ခန်းကြီးလေးထဲမှာဘယ်လိုပြောလဲဆိုတော့အငယ်နှစ်ကနေအနည်းအနည်းကနေပဲအာဖတ်လိုက်ရအောင်တို့ကပတ်တရားတော်ကိုဟောပြောလို့အချိန်ရှိသည်ဖြစ်စီမရှိသည်ဖြစ်စီကြိုးစားအားထုတ်လို့အဖြစ်ကိုဖော်ပြလို့ဆုံးမချင်းကိုပြုလို့အလွန်ရှိသောစိတ်နဲ့ဩဝါဒမျိုးကိုပေး၍တိုက်တွန်းသွေးဆောင်လို့တဲ့နော်အဲ့ဒါကျွန်တော်တို့ကိုကျွန်တော်တို့ကပါတိုက်တွန်းနိုးစော်ချင်းဖြစ်တယ်။များသောအဖြစ်ပြော့တယ်။ကျွန်တော်တို့အရန်ပြော့တယ်။နော်ကျွန်တော်တို့ဘာကြောင့်လဲဆိုတော့အာမရှိလို့ပဲ။အာရှိတယ်လို့အခုချိန်မှာဆရာရောတတ်လဲဟိုဆွတ်တောင်းပေးကြပါ။သူလဲအာယော့နေတယ်။နော်အာယော့နေတယ်။နော်ဘာကြောင့်လဲဆိုတော့သူ့အသင်းသူတွေကအထဲကနေပြောမှအာဆရာလည်းကျွန်တော်တချင်လုံးတက်တေခံခိုင်းနေတာပဲငါတို့အချင်းတောင်းမရတော့အဲ့လိုပဲသူအပြစ်တင်နေတယ်လေအဲ့ဒါနဲ့သူလည်းတော်တော်လေးအာရော့တဲ့အချိန်မှာဆရာဂျွန်ရီတဲ့ဘာပြောလဲအာဆရာလည်းဆမ်မီပွဲဖြီးတယ်အောင်းမှာပါအောင်းမှာပါအဲ့ဟောသူတို့မရှိတော့ပြောလိုက်ဦးမယ်ဆရာဂျွန်ကတော်တော်တိုးတက်လာတယ်ဒီတစ်ခေါက်ဆိုတော့စာဒါနနဲ့မကောက်သွားပြတော့သူ့ကိုမထုတ်ပါစေနဲ့ဆိုတော့ဆရာဘာထားလဲကျွန်တော်ခေါ်နေတယ်တဲ့နော်နော်မထူးချင်ဘူးတဲ့ဘာကြောင့်လဲဆိုတော့သူစာမေးပွဲဖြီးနေတာတဲ့အင်းသူစာမေးပွဲဖြီးနေတယ်တဲ့ဆိုတော့သူကတော့မှတ်ထားတယ်နော်ကျွန်တော်ပြောတဲ့ဥစ္စာစာမေးပွဲဖြီးတယ်အောက်မှာပါတဲ့နော်နောက်ဆရာယောသဆင်မှာဘာပြောတယ်လဲကျွန်တော်ဆရာယောသနဲ့တဝဝတဟာဟာကျွန်တော်တို့ကြည်တယ်လေအဲ့လိုပြောတဲ့အခါတခါနဲ့ဆရာယောသကဲဒီစာမေးပွဲပြီးလောင်းမယ်စာမေးပွဲကြည့်အားရဆရာယောအဲ့တော့ကျွန်တော်ပြောတာမဟုတ်နော်ဆရာကျောင်းကပြောတာအာစာပြေးပွဲရမပြီးနိုင်ဘူးလောင်းမယ်တဲ့အဲ့ဒါလေကျွန်တော်တို့ခွန်အားရတယ်ဟုတ်တယ်စာပြေးပွဲအထန်းတင်စာပြေးပွဲပြီးသွားပြီအာဆေတန်းအောင်လို့ဟာပြီးသွားပြီလားမပြီးသေးဘူး17နှစ်ဆိုရင်တော့ရှိသေးလားရှိသေးတယ်ခက်လီလီတန်ဖိုးပါပြီလေလေကြီးလီလီစာပြေးပွဲကကြောင်းတွင်းဆိုရင်ပါဖြစ်တယ်လေဘယ်သူမှထင်မကြည့်ဘူးအလုံးလည်းမပေးဘူးဟုတ်တော့မလားအဆိုးရစစ်အောင်နေဆိုရင်မြန်မာပြည်မှာလေဟာအရန်ကိုနာမည်ကြီးတယ်လေမြန်မာနိုင်ငံမှာဆိုတောင်တန်းနေတော့ရေးဆိုတော့ဟာရေဒီယိုကနေတော့ဆေးရန်ဆမ်ဝဲအောင်နေဥစားတွေကြီးညာတယ်လေကျွန်တော်လည်းမှတ်မိသေးတယ်ခုထိခါဖတ်130မောင်ထောင်ကျုံအေးအောင်တယ်ဟိုဟိုးစားတော့မပါလိုက်ဘူးဗာလေဟိုကုံထိုးတော့မပါလိုက်ဘူးစစ်ပြက်လိုက်တော့အဲကျွန်တော်မိတ်တက်တဲ့ထဲကမမေ့ဘူးနော်အဲ့ဒါခါဖာ130တဲ့ဟဲ့ဟမ်ဆိုတော့ကျွန်တော်တို့စာမေးပွဲကြီးလီလီကျွန်တော်တို့ရဲ့နာမည်ဘာဖြစ်လေလဲကြီးလီပဲနော်အဲကျွန်တော်တို့ Olian ကြီးဆိုတာရှိတယ်နော်ဟောအခု Oxford City ဆောက်ရှောက်တာပါတီမှာတို့တော့တခါနဲ့လူကြီးတွေစင်မှာစာမွဲ Ellis အဲ့ဒီ interview လုပ်တော့တို့ကရရင်စရာပြောတတ်တာဟိုစေတန်းလဲငါကျင်လောက်ဖြည့်တယ်ထင်တယ်။လျင်ချင်းမင်းကဟိုဆမ်မိုးပြအောင်လို့လားဆာမနီးငါလူကြီးတွေကိုလေမနီးငါရေဒီယိုနားမထောင်ဘူးလားတဲ့။ဆရာတော့အဲ့လိုဖြည့်လိုက်တယ်။ဒါကြောင့်ကျွန်တော်တို့ဆမ်မိုးဝရဆေရန်ခက်တယ်။ဘာကြောင့်လဲ?နားလည်းမို့မရှိဘူးလေစစ်စည်းတဲ့လူတွေကဟိုဘယ်သူမှမသိဘူး။အဲ့ဒါအောင်မပဲပေးတယ်လေ။ဟုတ်တော့မလား?အဲ့ဒါကြောင့်တန်ဖိုးရှိတာနားလည်မှုမရှိဘူးအဒန်းတွင်းတော့အာကျောင်းတွင်းတော့ဆရာဆရာမတွေအာဒီလိုတော့နေ့တိုင်းလည်းကောင်းပါတယ်ဆိုပြမလည်းပေးတင်ပေးလို့ရတယ်အဒါတော့လူကြီးသားသမီးပဲပေးလို့ရတယ်ဒါပေမဲ့ဆေတန်းရှစ်တန်းတွေတော့မပေးနိုင်ဘူးလေဘယ်သူမှမသိဘူးလေတို့အဲ့ဒါကြောင့်ဒါပေမဲ့တခိုးတော့ရှိတယ်တချို့ဆိုရင်ခိုးတယ်လို့ပြောတယ်နော်လူကြီးတွေကချစ်ဆက်နဲ့ချစ်ဆက်နဲ့တို့ဝေတယ်လို့ပြောတယ်အဲ့ဒါတွေထားလိုက်နော်ကျွန်တော်တို့မဝင်နိုင်တဲ့လူတွေကတော့အဖြစ်တိုင်းပဲအောင်းတယ်လေဒါကြောင့်ကျွန်တော်တို့လည်းစာမေးပွဲခင်ဗျားတို့လည်းဖြည့်ကြလားဖြည့်တဲ့ကားဘင်းပေါက်ခြင်းနဲ့လည်းဖြည့်မှာပဲဟုတ်တော့မလားအာကားတက်ပလိုက်ခြင်းနဲ့ပင်လည်းဖြည့်မယ်
เนาะลีนมายาเลยสามีว่าคณะคณะมาผีแน่เนาะจาลายเนาะตะคณะปอกกวยตัวมั้ยสร้อจนรุนี่ดาจนจงตุ้ยยาตอเลยเอ้อดาริหาจนรุโกยิ่งเจ็ดสิเดสามีว่าผีดามะเลเลดุขะตุ้ยเลเลจนรุโกยิ่งเจ็ดสิเดยิ่งเจ็ดดายังกางเลยเนาะยิ่งเจ็ดเดนาวအငယ်သုံးမှာအဲ့တော့ကျွန်တော်တို့အချင်းရှိသည့်ဖြစ်စီမရှိသည့်ဖြစ်စီဘာလို့ရမလဲကျူးစားပြီးတော့ဟောရမယ်သက်သက်ခံရမယ်သွေးဆောင်ရမယ်အားပေးရမယ်ဒီဣဝင်ကြီးလေးလုပ်ငန်းမှာနီးမျိုးစုံနဲ့ပါဝင်ကြဖို့တိုက်တွန်းလို့ဆော်လို့ရတယ်နော်နောက်ဒီနေ့တွင်မှာကျွန်တော်တို့ထူးခြားတာ Friendship ရလာတဲ့လူတွေလက်ထောင်ပေါင်းမနေအောင်လောက်ရှိလဲပြောင်းလာတဲ့လူတွေလက်ထောင်လား Friendship တိနေ့သုံး Friendshipလေရောက်ရှိတယ်နော်နောက်နေ့တွေ့ဆိုအကုန်ဖြည့်ရမယ်နော်အော်ကျွန်တော်တို့ freshship မှာဓမ္မကြောင့်လဲဆိုတော့ကနာညပိုင်းမှာတင်တန်းတက်နိုင်အောင်လေနောက်ပြီးတော့အဲ့ဒါလေအောင်မြင်မှုတစ်ခုပဲနော်နောက်တော်တော်လေးကျန်းမာရေးလိုက်စားလာကြပြီခင်ဗျားတို့အနည်းနဲ့အများပေါ့နော်မလိုက်နိုင်သေးတဲ့လူတွေဒီနေ့မလိုက်ပါကြပါလို့အချောင်းဘုကနောင်ကာလ၌လူတို့ဒီစင်ကြယ်သောဩဝါဒကိုနားမခံနိုင်ပဲຍາຕະຕົນາຊິລິນມິມິໂລຕາມແຈນໄດ້ມຍາຈາໂຕສຍາດົງດູນາໂຕໄລຈາໄລມິອະຄຸສະຢູທົບັນນິອະມຍາຍໄລລາຈາບິນໍຍາຕະຕົນາເອລິສຍາດີຍາເລນາກະລິຕັດຕິນໍໂຕລູອະປິໂອກ້ານດາລີດີນໍຫောက်ກະຫມောက်ກະດີອະກົ່ງລົງອະມິໂອສົງປິໂອລາຈາແດເອຣາເນຕະມາຕຽາກໍຕະນຽາລောက်ຢູ່ໄປລະມາອະຕ່ວຈົ່ງມຍາຍປິໂອຕົວໄປລະເບໂຕມາເລສິສີລຸມຍາດໍအဲ့ဒါကြောင့်တမာရီယာကိုနားမထောင်ပဲဒန္တာရီစကားနာထောင်ရေလွဲသွားကြလိမ့်မယ်အဲ့ဒါလိုသေးကနေကျွန်တော်တို့ဒါကြောင့်တတိထားရအောင်နားထောင်ရင်လေဆရာကောင်းတို့ရဲ့တရားဟောချက်တွေပဲနားထောင်ကြပါလို့ကျွန်တော်တိုက်တွန်းနှိုးဆော်လို့တယ်ဘယ်ဆရာဘယ်ဆရာလို့ကျွန်တော်တို့မပြောပါဘူးဒါပေမဲ့ကျွန်တော်ဘာကြောင့်လဲဆိုကျွန်တော်ကိုယ်တိုင်ကတိတ်မနားမှမထောင်ဘူးလားမသိဘူးညွန်ကြားဖို့ရအတွက်ပေါ့ကျွန်တော်အင်္ဂလိပ်ကဘယ်နားထောင်တော့မြန်မာလူပြောတဲ့စာတွေတိတ်နားမထောင်တော့မသိဘူးအငယ်ကတီမိုကအရာရာ၌သမာဓိရှိစီလောဆင်းရဲဒုက္ခကိုသိခံလောသာသနာပြုဆေးရဆောင်ရွက်တော်မှုကိုဆောင်ရွက်လောနော်နောက်ပါမဓမ္မဆေးရရာ၌ခန္ဓာ၏ပြုရသောဝိတုကိုအကုန်အစင်ပြုလောအမှုတော်ဆောင်တည်နန်းလိုပဲနော်ဒါရင်မင်းအားလုံးဒီခရစ်တော်ရဲ့စစ်သွေးရည်လေးကျွန်တော်တို့အားလုံးဟုတ်တော်မလားကျွန်တော်တို့အားလုံးဒီခရစ်တော်ရဲ့စစ်သွေးရည်တွေပဲအချင်းပြေမို့တော့မဆောင်လေအားလုံးဆောင်တယ်6အเจ้าမို့ကငါကိုရစ်ပေါ်မှာလောင်းရတော့ချိန်ရှိပြီစိုးတရတော့ချိန်ရောက်လေပြီကောင်းစွာတော့တိုက်လှန့်ခြင်းကိုငါပြုပြီပြေးရတော့လမ်းကိုဆုံးတိုင်းအောင်ပြေးပြီယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီတဲ့ဆိုတော့ပေါ်လို့ကတော့အဲ့ဒါလို့သူပြောနိုင်တယ်နော်နောက်တော့မှဒီမှာကျွန်တော်ဒီဥစ္စာနဲ့ကျွန်တော်တို့ပြီးသွားအောင်နော်ယခုမှာဆိုင်ဓမ္မတရဖိုရင်းကဖို့တူထားလျက်ရှိထိုနည်းနဲ့တရားသဖြင့်စီရင်တော်တူတည်သောဘုရားသခင်နှင့်ထိုတဖိုကိုငါ၌အပ်ပြီးတော်မူမီထိုမြတ်မကပေါ်ထွန်းတော်မူခြင်းကိုတောင့်တတော်သူပေါင်းတို့၌လည်းအပ်တော်မူမီငါထံတို့မြဲမြဲလာခြင်းကကြိုးစားတော့အကြောင်းမူကားကဲကျွန်တော်တို့ဖျောက်ဒီမရီယခုဘုရားကိုနှစ်သက်တော်စိတ်ရှိသည်နှင့်ငါကိုဆွတ်ပြည့်၍တက်တာလုံးနှင့်ပြုတော်သွားပြီဒီမလိုမဖြစ်ကြစို့နဲ့နော်ဒီမကပေါ်လို့ကဘာလို့သွားလဲစွန့်သွားတယ်เนาะနာနာမနာမကရက်ကီရီကာလတိပြီတို့၎င်းတိတို့ဒီဒါလမာတိပြီတို့၎င်းသွားပြီလောကတယောက်တည်းသာငါထာမရှိတဲ့ဆိုတော့အခုနေကုန်းချုပ်ခါနေပြီအဲ့ဒါကြောင့်ကျွန်တော်တို့ပေါ်လို့ကိုစွန့်သွားတော့သူများကဲ့သို့မဟုတ်ပဲကျွန်တော်တို့ပို၍ကြိုးစားပြေတော့လောက်ဆောင်ကြရအောင်လို့အရောက်တိုင်းကိုတိုက်တွန်းနှိုးဆော်လို့တယ်ကျွန်တော်နောက်နှစ်မှပဲခင်ဗျားတို့နဲ့ပြန်တွေ့တော့မယ်အရောက်တိုင်းဖျားကောင်းချေးပေးပါစေ